မင်္ဂလာပါရှင်အော်တိုဝါလာ20ရဲ့အင်္ဂါနေ့ရှင်ွေအထူးကြပြည်ရင်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစားတင်ဆက်မဲ့သတင်းကတော့အိန္ဒိယနိုင်ငံတန်ယုံမှာအိန္ဒိယတိုင်းစေဘဝင်အပင်ဆောင်များယဉ်ကျေးမှုစာပေတမိုင်းဆောင်များကိုမန္တလေးတိုင်းစေတပ်ကတူစာကြည့်တိုက်သူလူရဲနေသတင်းမြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတန်ယုံမှာအိန္ဒိယတိုင်းစေဘဝင်အပင်ဆောင်များယဉ်ကျေးမှုစာပေတမ
ပြည်သူ့အခွင့်အရေးကိုပြန်လည်ပြောင်းစေချင်တဲ့ကတူဝင်းနေတဲ့ပင်ခမ်းမမှာကျင်းပကြောင်းသိရပါတယ်။အိန္ဒိယတိုင်းစေဘဝင်အပင်စာအုပ်60အုပ်အပါဝင်အိန္ဒိယနိုင်ငံရဲ့ယဉ်ကျေးမှုစာပေတမိုင်းနိုနယ်ပတ်သက်တဲ့စာအုပ်ပေါင်း200ခန့်ကိုအိန္ဒိယနိုင်ငံတမ်မကြီးမစ္စတာဗီနီကူမာကလွှဲပြောင်းလှူဒါန်းရာဂျမိုင်းဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါက်တာတက်ခိုင်ဝင်းတက်ရောက်ကလက်
near Piambo Mesredrin. Online kind of quiet lane mujang, Yuma de Unesap, Lauka Yuma Yashinire, Tining and a Yaldiana say ah, near Piambo Nayan, Tiny Yuma and Abamia Puansani down the Yabare. A soba of wearing, a muta go say une, mutami don't say upawin down the Yabare. Lagaunoha, the Unesap, Lauka Yuma, when we gong up here, Eloya Mesuga, call out and can I do map his only the Yabare. Saladin Samedringaro. နှစ်ထောင်နှစ်ဆယ်သုံးခုနှစ်တောင်ကြီးတစောင်းတိုင်းမိဘုံပြန်ပွဲတော်ကိုလာမယ့်နိုဝင်ဘာလ၂၁ရက်မှ၂၉ရက်အထိ၉ရက်တိုင်းကျင်းပမယ်ဆိုတဲ့တဲ့တောင်ကြီးတစောင်းတိုင်းရိုးရမိဘုံပြန်ပွဲတော်ကိုနှစ်ထောင်နှစ်ဆယ်ပြည့်နှစ်မှာစတင်ကပွဲတော်ကျင်းပနိုင်ခြင်းမရှိဘဲရန်နာထားဒီမှာသုံးနှစ်ကြာခဲ့ပြီဖြစ်ကနှစ်ထောင်နှစ်ဆယ်သုံးခုနှစ်တွင်ပြန်လည်ကျင်းပမှာဖြစ
tin song la re kan na yin de si sa le phit ga tain mawk khe mu chaung sa thong thi kai thian mya ya shi khe chaung twa ya kun ni pe de na yi kun ni mu a tin tha ma ti ya ba de khi de 29 u tin song mi nyaung shwe myo ma maithila myo do maung ne la re kan da yin de si ha october 22 ye nya 9 na yi a chain ga kalon maithila twa ga lan web phyu ye ya a thwa lan ma sa le phit ga tain mawk khe chin phit de lo ti ya ba de shin Shuangwe, two jar between the Nimago disabigarabe pibare, Jishu abigazar, be the Mialogo, Jesu to Dinshibare Shen.